ရားယရနာတရားယရနာသံဃာယရနာယရနာတော်မြတ်၃ပါးနှင့်ဆရာသခင်ကျေးဇူးရှင်ဖြစ်တော်မူသောဘက်ကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးဤဉာဏ်တော်အာရီမှန်၍ချစ်ခိုပူဇော်ဖူးမြော်မှန်လျောကြောရသောပူဇဝန္တပနာမအစေရနာတရားပညာဝီရိယတို့ကြောင့်မိမိတို့အလိုရှိအပ်တောင်းတအပ်သောမအိုးမသေးအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိမ်းကင်းခြင်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာတို့ဤချုပ်ရာငြိမ်းရာသိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်လျင်မြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုလွယ်နိုင်သည်ဖြစ်ကြစေစာပဋိစ္စသမုပ္ပါစကြစို့ဆိုတော့ဘုန်းကြီးဘေးနားမှာပိတ်ဖြူကကြကြီးတစ်ချက်ထောင်းလဲလို့အောင်းမိတ်လိုက်ပါအဲ့ဒီပိတ်ဖြူကကြကြီးပေါ်မှာယောဂီတို့ကိုယ်တိုင်ဟောစက်ဝိုင်းကြီးတစ်ခုအကြီးကြီးဝိုင်းလိုက်ကြစမ်းပါပြီးဆိုရင်စက်ဝိုင်းကြီးရဲ့အပေါ်အလဲကောင်တဲ့တဲ့ကနေပြီးတော့အောက်ကိုပေါက်သွားအောင်မြင်းတစ်ချောင်းဆွဲချလိုက်ပါယောဂီတို့ဘက်ကနေကြည့်ရင်စက်ဝိုင်းကြီးရဲ့လက်ဝဲဘက်နေတာပေါ့နော်လက်ဝက်ပဲအလဲကောင်တဲ့တဲ့ကနေပြီးတော့လက်ရဘက်ကိုပေါက်ပြီးတော့သွားအောင်မြင်းတစ်ချောင်းထပ်ပြီးကန့်လန့်ဖြတ်ဆွဲလိုက်ပါဦးဝိုင်းကြီးတစ်ခုကိုအခုလိုမြင်းတစ်ချောင်းကန့်လန့်ဖြတ်ပြီးတော့ဆွဲလိုက်တယ်ဆိုတော့အကွက်ကြီးဘယ်နှကွက်ပေါ်လာတယ်4ကွက်ပေါ်လာပါတယ်လက်ရဘက်ကအထက်ပိုင်းအကွက်ကိုနံပါတ်1လို့ထိုးလိုက်ပါလက်ရဘက်ကအောက်ပိုင်းအကွက်ကိုကြတော့နံပါတ်2လို့ထိုးလက်ဝက်ဘက်ကအောက်ပိုင်းအကွက်ကိုနံပါတ်3လို့ထိုးလက်ဝက်ဘက်ကအထက်ပိုင်းအကွက်ကိုနံပါတ်4လို့ဆိုတော့ဒီအကွက်ကြီး4ကွက်ပေါ်လာပြီးအဲ့ဒီအကွက်ကြီး4ကွက်ထဲမှာဆိုင်ရာပဋိစ္စသမုပ္ပါအင်္ဂါတွေထည့်မယ်။အိုလက်ရဘက်ကအထက်ပိုင်းအကွက်ဆိုတဲ့ဥစ္စာထဲမှာနံပါတ်1အကွက်ထဲမှာပဋိစ္စသမုပ္ပါအင်္ဂါနှလုံးထည့်မယ်နော်။နှလုံးကဘယ်သူနဲ့ဘယ်သူလဲဆိုရင်အဝိဇ္ဇာနဲ့သင်္ခါရ။1အကွက်ထဲမှာနှလုံးပဲပါတယ်လို့အောက်မိလိုက်နော်။ဘယ်သူနဲ့ဘယ်သူတို့အဝိဇ္ဇာနဲ့သင်္ခါရနံပါတ်2ဆိုတဲ့အကွက်ထဲကျတော့ပဋိစ္စသမုပ္ပါအင်္ဂါ5လုံးထည့်ပါမယ်5လုံးကဝိညာဏယုတ်သလယရဏဖသဝေဒနာဟုတ်တယ်ဝိညာဏယုတ်သလယရဏဖသဝေဒနာသာဟုတ်ပြီနံပါတ်3အကွက်သွားပါမယ်လက်ဝက်ဘက်ကအောက်ပိုင်းအကွက်နံပါတ်3အကွက်ထဲမှာသွားမယ်ဆိုရင်ပဋိစ္စသမုပ္ပါအင်္ဂါ3လုံးထည့်ပါမယ်နော်3လုံးကတဏှာဥပါဒံကာမဟုတ်ပြီနံပါတ်4အကွက်သွားကြစို့နံပါတ်4အကွက်လက်ရဘက်ကအထက်ပိုင်းအကွက်နံပါတ်4အကွက်တော့ဒီထဲမှာပဋိစ္စသမုပ္ပါအင်္ဂါနှလုံးထည့်မယ်နော်နှလုံးကဇာတိနဲ့သရာမဏအဲ့လိုဆိုရင်1အကွက်ထဲကနှလုံး2အကွက်ထဲက5လုံးနှလုံး5လုံးဆိုတော့9လုံးအဲ့ဒီ9လုံးတဲ့3ကွက်က3လုံးရောထည့်တော့10လုံးအဲ့ဒီ10လုံးနဲ့4ကွက်က2လုံးမှာထပ်ပေါင်းတော့12လုံးပဋိစ္စသမုပ္ပါအင်္ဂါ12ပါးပေါ့ဒီသူတို့ရဲ့သဘောသွားအကျဉ်းစားပြောထားပါဆိုလို့ရှိရင်1အကွက်ထဲကအဥဆုံးဖြစ်တဲ့အဝိဇ္ဇာဆိုတာမသိတတ်တဲ့သဘောအဝိဇ္ဇာဆိုတာမသိတတ်တဲ့သဘောပါဘာတွေမသိတာလဲလို့များမေးမယ်ဆိုရင်တော့သစ္စာ၄ပါးဆိုင်ရာမသိတာဘာတွေမသိဟောသစ္စာ၄ပါးဆိုင်ရာမသိတာပါဒုက္ခသစ္စာသမုဒယသစ္စာនិရောဓသစ္စာမေဃသစ္စာဆိုတဲ့သစ္စာ၄ပါးနဲ့ပတ်သက်ပြီးတော့မသိဘူးဆိုရင်တော့ဘာခေါ်တော့အဝိဇ္ဇာလို့ခေါ်ပါတယ်တခြားသားရေးသမီးရေးစီးပွားရေးရရေးရွာရေးနိုင်ငံအရေးဟိုအရေးဒီအရေးအဲ့ဒီအရေးတွေမသိတာအဝိဇ္ဇာမဆိုပါဘူးသစ္စာ၄ပါးနဲ့ပတ်သက်ပြီးတော့မသိဘူးဆိုရင်တော့ဘာခေါ်အဝိဇ္ဇာလို့ခေါ်ပါတယ်ဟုတ်ကဲ့နော်ဟုတ်ပြီအဝိဇ္ဇာလို့ခေါ်ပါတယ်ရှေ့သွားကြစို့သင်္ခါရပါတယ်တော့သင်္ခါရဆိုတာပြုလုပ်တတ်တဲ့သဘောသင်္ခါရဆိုတာပြုလုပ်တတ်တဲ့သဘောသူ့သဘောကကိုယ်နဲ့ခြေနဲ့လက်နဲ့လှုပ်လှုပ်ရှားရှားပြုလုပ်တဲ့သင်္ခါရကိုကာယသင်္ခါရပါတယ်တော့ကာယသင်္ခါရလို့ခေါ်တယ်ပါဇက်နဲ့တွတ်ပြောဆိုပြုလုပ်တဲ့သင်္ခါရကြတော့ဝစီသင်္ခါရအခုကိုပဲဘုန်းကြီးကပါဇက်တင်နဲ့ပြောတယ်ယောဂီတို့ကလည်းပါဇက်နဲ့ပဲပြန်ဖြေတယ်မဟုတ်လား
ဇတ်နဲ့အလုတ်လုတ်တဲ့သင်္ခါရဆိုတော့ဘာသင်္ခါရဝစီသင်္ခါရဘုန်းကြီးရှိမှယူသေးသမှုတုံယုံကလေးတွေထိုင်နေကြတယ်လေးလေးစားစားထိုင်ကြတယ်ဆိုတော့ကိုယ်အမူအရာနဲ့မဟုတ်လားဘာသင်္ခါရကာယသင်္ခါရဟုတ်တယ်ကာယသင်္ခါရဝစီသင်္ခါရစိတ်နဲ့လည်းကြံတွေးရသေးတာပဲဘုန်းကြီးကလည်းတစ်လုံးပြီးတစ်လုံးပါပြောရပါယောဂီတို့ဘက်ကနေကြည့်တယ်လည်းဘုန်းကြီးဘာတွေများဟောမှာပါလိမ့်ဘာတွေများဟောမှာပါလိမ့်နဲ့စိတ်နဲ့အလုတ်လုတ်တာရှိသေးတာပေါ့အဲ့ဒါကြတော့စိတ်တသင်္ခါရပါတယ်တော့အဲ့ဒါဆိုတော့သင်္ခါရက၃မျိုးပေါ့ကာယသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရသင်္ခါရဘယ်နှမျိုးဟုတ်တယ်သူရဲ့သဘောသွားအဲ့ဒါလိုအကျဉ်းစားမှတ်ထားပါဦးဒီလိုဆိုရင်အဝိဇ္ဇာရဲ့အတိတ်ပဲလည်းသိပြီသင်္ခါရရဲ့အတိတ်ပဲလည်းသိပြီရှေ့သွားကြမယ်နံပါတ်2အကွက်ထဲသွားလိုက်တော့ဝိညာဉ်ပါတယ်တော့ဝိညာဉ်တစ်လုံးနဲ့မှတ်ပါအောင်ဝိညာဉ်ဟုတ်ပြီဝိညာဉ်ဆိုတာပဋိသန္ဓေစိတ်ဝိညာဉ်ဆိုတာပဋိသန္ဓေစိတ်ကလေးပါလူမှာဒီလိုမှတ်လိုက်ဆမ်းမှာစိတ်ဟာ၃မျိုးရှိတယ်စစားခြင်းဘဝတစ်ခုမှာအဦးဆုံးစပြီးတော့ဖြစ်တဲ့စိတ်ကပဋိသန္ဓေစိတ်အဲ့ဒီနောက်ပဲစက္ကန့်နေမိနစ်တွေကနေပြီးတော့တဘဝလုံးဖြစ်နေတဲ့စိတ်ကပဝတ္တိစိတ်ဟိုနောက်ဆုံးသေးတဲ့စိတ်ကြတော့သုတိစိတ်က၃မျိုးရှိတာပေါ့ပဋိသန္ဓေစိတ်ပဝတ္တိစိတ်သုတိစိတ်လို့တဘဝလုံးမှာခွဲလိုက်လို့ရှိရင်၃မျိုးရှိတယ်နော်အဲ့ဒီထဲမှာအဦးဆုံးစပြီးတော့ဖြစ်တဲ့စိတ်ကလေးကပဋိသန္ဓေစိတ်ပါတယ်တော့ပဋိသန္ဓေစိတ်ဒါဖြင့်ဝိညာဉ်ဆိုတာမှတ်လိုက်ပါတော့ဘာစိတ်တုံးပဋိသန္ဓေစိတ်အကောင်အလောင်ကလေးမဟုတ်ဘူးနော်ဝိညာဉ်ဆိုတာအကောင်အလောင်ကလေးမဟုတ်ဘူးစိတ်ကလေးနော်ဘာစိတ်တုံးပဋိသန္ဓေစိတ်ဘဝတစ်ခုမှာဘုန်းကြီးတို့တွေ့အမိဝါမှာစပြီးတော့ဖတ်ခနဲ့ဘဝတစ်ခုစခြင်းဖြစ်တဲ့စိတ်ကလေးကိုပြောတာပေါ့ဘာစိတ်တဲ့ပဋိသန္ဓေစိတ်အဲ့ဒါကိုစလို့ပဲနဲ့ခေါ်ဝိညာဉ်ဟုတ်ပြီရှေ့သွားလိုက်တော့ပါတယ်တော့နာယုတ်ဗါတဲ့နာယုတ်နှစ်ပုတ်မဟုတ်လားနာငါတပုတ်ယုတ်ကတပုတ်ဟုတ်တယ်နာဆိုတာကစေတသိက်တွေနာငါစေတသိက်တွေယုတ်ကတော့ယုတ်ပေါ့နော်အဲ့ဒီစေတသိက်တွေကဘယ်သူနဲ့တွဲဖက်ဖြစ်တုံးဆိုတော့ဝိညာဉ်ဆိုတဲ့ပဋိသန္ဓေစိတ်နဲ့တွဲဖက်ဖြစ်တဲ့စေတသိက်တွေပေါ့နာဆိုတာကဘာတွေတော့စေတသိက်တွေဘယ်သူနဲ့တွဲဖက်တုံးဝိညာဉ်နဲ့တွဲဖက်တွဲဖက်ဖြစ်တဲ့အချိန်မှာတော့အတူတူတွဲဖြစ်တာပေါ့နော်ပြီးတော့ယုတ်ဆိုတာကတော့ဝိညာဉ်တို့နာမ်တို့မိတွယ်ဖို့ရအမိခံယုတ်ရုပ်ကလေးလည်းပါသေးတာပေါ့ဝိညာဉ်ကလည်းနံတရားနာမ်ကလည်းနံတရားယုတ်ကယုတ်တရားနံတရားနဲ့ယုတ်တရားနံတရားနဲ့ယုတ်တရားအဲ့ဒါလိုနှစ်ပါးရှိသည်တွင်ဟုတ်ဝိညာဉ်ဆိုတာကပဋိသန္ဓေစိတ်နာမ်ဆိုတာကစေတသိက်ဘယ်သူနဲ့တွဲဖက်ဖြစ်တာတော့ဝိညာဉ်နဲ့တွဲဖက်ဖြစ်တာသူတို့တွေကယုတ်တရားတွေလားနံတရားတွေလားနံတရားတွေအဲ့ဒီနံတရားတွေမိတွယ်ဖို့ရအမိခံအနေနဲ့ဘာပါသေးတော့ယုတ်လည်းပါသေးတယ်ဒါတော့နံတရားနဲ့ယုတ်တရားဝိညာဉ်နဲ့နာကနံတရားယုတ်ကယုတ်တရားနံတရားနဲ့ယုတ်တရားနံတရားနဲ့ယုတ်တရားဒီနှစ်ပါးစဖြစ်တာဖြစ်တဲ့အချိန်မှာတော့တစ်ချိန်တည်းတစ်ပြိုင်နဲ့ပါပဲဟောတော်မူတဲ့အချိန်သာဘုရားကိုယ်တော်မြတ်ကြီးကအဓိကအရေးကြီးရအရင်နှုတ်တော်ကထုတ်ဖော်ပြီးတော့ဝိညာဉ်လို့ခေါ်လိုက်တာပြီးတော့မှဒုတိယအကြိမ်နှုတ်တော်ဖွင့်ပြီးတော့နာယုတ်ဒီလိုဟောတာနော်တကယ်ဖြစ်စဉ်မှာတော့ဝိညာဉ်နာယုတ်ပါတယ်တော့ဝိညာဉ်နာယုတ်ဝိညာဉ်ရောနာရောယုတ်ရောဒီ၃မျိုးလုံးတစ်ပြိုင်နက်ပါတယ်အဲ့ဒီဥစ္စာလည်းမှတ်ထားမယ်နော်နံတရားနဲ့ယုတ်တရားနံတရားနဲ့ယုတ်တရားဒီနှစ်ပါးနံတရားနဲ့ယုတ်တရားအဲ့ဒါတစ်ပြိုင်နက်ဖြစ်တာပါဟုတ်ပြီနော်ရှေ့သွားကြစို့သလာယတနာပါတယ်တော့သလာယတနာသက6ခုအာယတနာကဒီယာဌာနာသအာယတနာဆိုတော့ဒီယာဌာနာ6ခုဒီယာဌာနာ6ခုနောက်မှအလေကောင်လာကြီးလေးထည့်လိုက်တယ်ဆိုလို့လွယ်အောင်ပါဇက်ချောအောင်သလာယတနာသအာယတနာတဲ့လာကြီးလေးထည့်လိုက်တော့သလာယတနာကပိုမချောဘူးလား
6ပါတယ်တရားဌာနဘယ်နှခုတော့6ခုဘုန်းကြီးတို့တရားဓမ္မတွေကိုစီပါကြတာပေါ့မျက်စိနာနှာခေါင်းရှားကိုယ်စိတ်ဘယ်နှမျိုးပါလဲကျမ်းရည်စမ်းမအောင်မျက်စိနာနှာခေါင်းရှားကိုယ်စိတ်ဘယ်နှမျိုးတော့6မျိုးဒီ6မျိုးကိုတလာယရဏလို့ခေါ်တာပေါ့ပါဠိလိုပဲနဲ့တော့တလာယရဏဘာသာပြန်တော့တရားဌာန6ခုတရားဌာန6ခုဒီနန္တရားတွေဖြစ်ဖို့ရသူတို့တွေကအခန္ဓာတရားအနေနဲ့ပေါ့နော်နန္တရားတွေပေါ်ပေါက်လာပါလိမ့်မယ်အဲ့ဒါဒီနောက်တော့ပို့ပြီးတော့အဓိပ္ပာယ်ရှင်းလာပါလိမ့်မယ်အခုတော့တရားဌာန6ခုပါဠိလိုပြောရင်အာယတနာ6ခုဒီလိုပေါ့နော်ဘယ်သူတွေတော့အာယတနာ6ခုကမျက်စိနာဟုတ်တယ်စိတ်ဆိုတော့အရှင်ဘုရားကရင်ပတ်သွားထောက်တာရင်ပတ်ကစိတ်လားလို့မေးကြရနော်အဲ့ဒီလိုမဟုတ်ပါဘူးဘုန်းကြီးတို့စာလာပေလာအရာရင်ကြိုင်တဲ့မှာပုံညက်စေကံတွင်ကလေးရှိတယ်အဲ့ဒီတွင်ထဲမှာသွေးကလေးတွေအောင်ခိုးနေတယ်ဒီသွေးလေးတွေကိုထုတ်ကြည့်မယ်ဆိုရင်တစ်လက်ဆွန်းလောက်ရှိတယ်လို့ဆိုပါတယ်အဲ့ဒီတစ်လက်ဆွန်းပြလောက်တော့သွေးကလေးတွေထဲမှာဟတရဝတ္ထုယုတ်တွေပြန့်နှံ့ပြီးတော့နေတယ်အသိဉာဏ်သဘောတွေဖြစ်ပြီးဆိုရင်အဲ့ဒီဟတရဝတ္ထုယုတ်ပေါ်မှာမိပြုပြီးတော့အသိဉာဏ်တွေဖြစ်တယ်လို့ဆိုပါတယ်ဒါကြောင့်စိတ်ဆိုတဲ့အသိဉာဏ်နဲ့ပတ်သက်ရင်ဘုန်းကြီးကရင်ပတ်သွားပြီးတော့ညွှန်တာနော်အားလုံးဘယ်လိုတော့မျက်စိနာနှာခေါင်းရှားကိုယ်စိတ်ဘယ်နှမျိုးတော့6မျိုးအဲ့ဒါကိုပါဠိလိုပဲနဲ့ခေါ်သလာယရဏရှေ့သွားကြစို့ဖတ်တာပါတယ်တော့ဖတ်တာဆိုတာဓာတ်ထိခိုက်တဲ့သဘောပါတယ်တော့ဓာတ်ထိခိုက်တဲ့သဘောဒီအကြောင်းအရာတွေပြောပါမယ်နောက်တော့အတိတ်တွေပေါ်လာပါလိမ့်မယ်ရှေ့သွားကြစို့ဝေဒနာပါတယ်တော့ဝေဒနာဆိုတာခံစားတယ်လို့ဘာသာပြန်ပါတယ်ဝေဒနာကိုဘယ်လိုဘာသာပြန်ခံစားတယ်လို့ခံစားတယ်ဆိုတော့ဘယ်လိုဟာတော့ဆိုတော့စပွဲခင်းပြီးတော့ဇွန်းနေခင်းနေနဲ့ဝိုင်းဖွဲ့စားကြတာတောက်ကြတာမဟုတ်ပါဘူးခံစားတယ်ဆိုတာဉာဏ်နဲ့သိရတာပါအဲ့ဒါကိုမြင်သာအောင်ပြောကြမယ်ဆိုရင်ခုဘုန်းကြီးတို့တွေခုထိုင်းလာတာနိုင်ဝက်လောက်တောင်ရှိသွားပြီမဟုတ်လားဟိုဘက်လည်းမပြောင်းနဲ့ဒီဘက်လည်းမရွှေ့နဲ့ငြိမ်သာနေမဲ့ဆိုရင်နိုင်ဝက်အတွင်းအခုလိုနေလိုက်တဲ့ဆိုရင်ကျွတ်နဲ့စုပ်တွေတက်လာမှာပေါ့ဘာဖြစ်လို့စုပ်တက်တာတော့ညောင်းလို့ပေါ့ညောင်းလို့ကြိုက်လို့ခဲလို့အောင့်လို့အင်းလို့မသက်တာလို့မဟုတ်လားဒီတော့ကျွတ်လောက်လာမှာပေါ့အဲ့ဒီသဘောတွေဟာပါတယ်တော့ဝေဒနာသက်တာတဲ့ဝေဒနာလားမသက်တာတဲ့ဝေဒနာလားမသက်တာတဲ့ဝေဒနာမလို့ဒုက္ခဝေဒနာပါတယ်တော့ဒုက္ခဝေဒနာကလေတခါတလေကြတော့လည်းမညောင်းပါဘူးမကြိုက်ပါဘူးမခဲပါဘူးနေနိုင်တာပဲအဲ့ဒါလဲဝေဒနာပါပဲသူကြတော့သက်သားပြီးတော့နေတဲ့ဝေဒနာသက်သားပြီးတော့နေတဲ့ဝေဒနာဒါကြတော့ပါဠိလိုဒုက္ခဝေဒနာပါတယ်တော့ဒုက္ခမသက်တာကိုဒုက္ခဝေဒနာသက်တာကိုဒုက္ခဝေဒနာဒီလိုဆိုရင်ကို့မှာအဲ့ဒါတွေရှိတာပေါ့နော်တခါတလေကြမသက်တာဘူးလည်းမဟုတ်သက်တာလည်းမဟုတ်ဘူးကြားအလေအလတ်လည်းရှိပါသေးတယ်အဲ့ဒါကြတော့ဥပိ္ပခဝေဒနာဘယ်လိုလဲအဲ့လိုဆိုတော့ဝေဒနာက3မျိုးပေါ့မသက်တာဘူးညောင်းတယ်ကြိတ်တယ်ခဲတယ်အောင့်တယ်အင်းတယ်ဆိုရင်ဘာဝေဒနာမညောင်းပါဘူးနေထိုင်ကောင်းပါတယ်ဆိုရင်ဒုက္ခဝေဒနာမကောင်းဘူးလည်းမဟုတ်ကောင်းတယ်လည်းမဟုတ်ကြားအလေအလတ်ဆိုရင်ဥပိ္ပခဝေဒနာဒီတော့ဝေဒနာဟာအမြဲရှိတာပေါ့ရှိပါတယ်အဲ့ဒီသဘောတွေကိုဝေဒနာလို့ခေါ်တာဟုတ်ကဲ့နော်ဒီသဘောပါဝေဒနာကဘယ်နှမျိုးပါလဲမသက်တာတဲ့ဥစ္စာကိုဒုက္ခဝေဒနာသက်တာတဲ့သဘောကိုဒုက္ခဝေဒနာဈာအလယ်လသဘောကိုဟုတ်ပြီအဲ့ဒါလိုပါရှေ့သွားကြစို့တတိယအကွက်ကိုသွားမယ်တဏှာပါတယ်တော့တဏှာဆိုတာလူကျင်မဲ့မောမှုတဏှာဆိုတာလူကျင်မဲ့မောမှုဥပါဒံကြတော့ဆွဲလန်းမှုဥပါဒံကြတော့ဆွဲလန်းမှုနှမျိုးလုံးလူကျင်တာကြီးပါပဲဟိုတဏှာကလူကျင်မှုအသေးစားအယံဆွဲလန်းကြီးလူကျင်တာကြတော့ဥပါဒံအဲ့ဒါလိုကွာသွားပါတယ်ကြွက်ကလေးကိုကြောင်ကဖမ်းတဲ့အခါကျတော့မလွတ်တန်းကြိုက်တွေ့ထားတာမဟုတ်လား
ဖာကိုမွေကဖမ်းမြန်တော့လဲမလွတ်တန်းကြိုက်တွဲထားတဲ့ဥစ္စာဆွဲဆွဲလန်းလန်းကြီးမဟုတ်လားနှစ်ခုလုံးလိုချင်တော့လိုချင်တဲ့သဘောကြီးပဲမဟုတ်လားဒီတော့လိုချင်မှုအသေးစားကတဏှာလိုချင်မှုအကြီးစားကအဲ့ဒီလိုသဘောပဲကွာပါတယ်ရှေ့သွားကြစို့ကမ္မဘဝပါတယ်တော့ကမ္မဘဝပါတယ်ကမ္မဘဝမရရအောင်အထုတ်တာကမ္မဘဝဆိုတာမရရအောင်အထုတ်တာကမ္မဘဝရဲ့အတိတ်တွေကပါတယ်မရရအောင်အထုတ်တယ်ဆိုတဲ့ဥစ္စာကိုယ်နဲ့ခြေနဲ့လက်နဲ့လှုပ်လှုပ်ရှားရှားအထုတ်တာကိုကာယကံကိုယ်နဲ့ခြေနဲ့လက်နဲ့လှုပ်လှုပ်ရှားရှားအထုတ်တာကိုကာယကံပါးစပ်နဲ့တွတ်ပြောဆိုပြုလို့အထုတ်တာကိုဝစီကံမနောနဲ့ကြံတွေ့အထုတ်တာကိုမနောကံဆိုတော့ကာယကံဝစီကံမနောကံခုအဲ့ဒီကံသုံးပါးပါတာပေါ့ခုတရားဓမ္မတွေအခုဒီမှာလာကြတဲ့လှုပ်လှုပ်ရှားရှားနဲ့ကိုယ်နေရာကနေပြီးတော့အဲ့ဒီတရားခမကြီးရောက်အောင်လာတယ်ဆိုတာလုံလဝိရိယတွေအရင်တည်းလာတာမဟုတ်လားဒီတော့ဘာကံပါလဲကာယကံကိုယ်ပါဇက်နဲ့တွတ်ပြောဆိုပြုလို့အထုတ်တာတွေလည်းပါတယ်မဟုတ်လားအဲ့ဒါကြတော့ဘာကံဝစီကံဟုတ်တယ်နော်အိုးဘာတွေများဟောမှာပါလိမ့်ဒီကနေ့ဘာတရားတွေများဟောမှာပါလိမ့်မနှောနဲ့ကောကြံတွေ့အလုံးမလုပ်ဘူးလားအဲ့ဒါကဘာကံမနောကံဒီတော့ကာယကံဝစီကံမနောကံဘယ်နှမျိုးပါလိမ့်ဟုတ်တယ်သံသုံးမျိုးဒီတော့ဘယ်သူနဲ့သွားတူသလဲဆိုတော့ဟိုးတစ်ကွက်ထဲတုန်းကသင်္ခါရနဲ့သွားမတူလားဟောတူရင်ကိုတော့ဘာဖြစ်လို့နောက်ထပ်ထဲတာတဲ့ဘယ်နဲ့ကြဲ့ရတာတလုံးပို့အောင်ဩသဘောသာတူတာပါအချိန်ကာလကြတော့မတူပါဘူးဒီလိုနော်သင်္ခါရကပြောတယ်ကျုပ်တို့တွေသင်္ခါရပြုလုပ်တယ်ဆိုတဲ့ဥစ္စာဒီဘဝမရောက်ခင်လွန်လေပြီးတော့အတိတ်ကာလကပြုလုပ်တာနော်လွန်လေပြီးတော့အတိတ်ကာလကကာယကံအပြင်ပြုလုပ်တယ်ဆိုရင်ကာယသင်္ခါရယခုပစ္စုပန်ကာလကာယကံအပြင်ပြုလုပ်တယ်ဆိုရင်ကာယကံဟိုလွန်လေပြီးတော့အတိတ်ကာလကဝစီကံအနေအပြင်ပြုလုပ်တယ်ဆိုရင်ဝစီသင်္ခါရယခုပစ္စုပန်ကာလမှာဝစီကံအနေနဲ့လုပ်ရင်ဝစီကံဟိုလွန်လေပြီးတော့အတိတ်ကာလစိတ်တွေနဲ့ပြုလို့အထုတ်တယ်ဆိုလို့ရှိရင်စိတ်တာသင်္ခါရယခုပစ္စုပန်ကာလမနောအနေနဲ့လှုပ်လို့ရှိရင်မနောကံဆိုတော့သဘောမတူပေဘူးလားသဘောတူပါတယ်အချိန်ကာလကြတော့တူရဲ့လားအဲ့ဒါကြောင့်နောက်ထပ်ထည့်ထားတာနော်ရှေ့သွားကြမယ်နံပါတ်4သွားလိုက်တော့ဘာပါလိမ့်ဇာတိဆိုတာဖြစ်ပေါ်ခြင်းဇာတိဆိုတာဖြစ်ပေါ်ခြင်းဘာတွေဖြစ်ပေါ်တယ်လဲလူများမေးရင်ခန္ဓာ၅ပါးဖြစ်ပေါ်တာပါတယ်တော့ခန္ဓာ၅ပါးဖြစ်ပေါ်တာဤခန္ဓာ၅ပါးဖြစ်ပေါ်ပုံပြောရအောင်မယ်ယူပဲခန္ဓာဝေဒနာခန္ဓာသင်္ညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာခန္ဓာပဲနှစ်ပါးဟုတ်တယ်ခန္ဓာ၅ပါးပြန်ပြောပါအောင်ယူပဲခန္ဓာဝေဒနာခန္ဓာသင်္ညာသင်္ခါရခန္ဓာဝိညာဏခန္ဓာခန္ဓာပဲနှစ်ပါးအခုဘုန်းကြီးတို့တရားဓမ္မတွေတရားနာနေတာခန္ဓာ၅ပါးနဲ့နာတာပေါ့မြင်သာအောင်ပြောကြစို့ဆိုရင်အကျဉ်းစားပြောထားပါဦးမယ်အခုသူ့ကြည့်လဲမြင်ရကိုယ်ကြည့်လဲမြင်ရငုတ်တုတ်ကြီးတွေလေမျက်စိနဲ့မြင်ရတာတွေလေရုပ်တရားမို့လို့မြင်ရတာပေါ့ရုပ်တရားမို့လို့သူ့ကြည့်လဲမြင်ရကိုယ်ကြည့်လဲမြင်ရတဲ့ရုပ်တရားအစုအဝေးကြီးယူပကရုပ်တရားခန္ဓာကအစုအဝေးယူပခန္ဓာဆိုတော့ရုပ်တရားအစုဝေးလို့အဓိပ္ပာယ်ရတာပေါ့ဆိုတော့နှစ်ခုပေါင်းတော့ယူပနဲ့ခန္ဓာနဲ့ပေါင်းရင်ယူပခန္ဓာကကြီးလေးတစ်လုံးဆင့်လိုက်တော့ယူပဲခန္ဓာပါတယ်တော့ယူပဲခန္ဓာအဓိပ္ပာယ်ကတော့ရုပ်သဘောတရားအစုအဝေးလို့အဓိပ္ပာယ်ရတာပေါ့နော်ဟုတ်ပြီရုပ်သဘောတရားအစုဝေးကခန္ဓာဖွဲ့ပါခန္ဓာယူပဲခန္ဓာအခုထိုင်းလာတာတော်တော်ကြာသွားပြီညောင်းတယ်ညာတယ်ကြိုက်တယ်ခဲတယ်ဆိုတာဝေဒနာတွေလို့ပြောခဲ့ပါပေါ့အဲ့ဒီဝေဒနာတွေခန္ဓာဖွဲ့ရင်ဘာခန္ဓာဝေဒနာခန္ဓာဟုတ်တယ်နော်ညောင်းတဲ့ဥစ္စာတွေလည်းဝေဒနာခန္ဓာမညောင်းဘူးဆိုတဲ့ဥစ္စာလည်းပဲဝေဒနာခန္ဓာဟိုကြအလေအလတ်သဘောလည်းပဲဝေဒနာခန္ဓာဝေဒနာက၃မျိုးမဟုတ်လား၃မျိုးရှေ့သွားလိုက်တဲ့အခါကျတော့ပါလိမ့်ပင်ရဲ့ခန္ဓာဟုတ်တယ်ပညာဆိုတဲ့သဘောတရားတွေ
တင်ညာဆိုတဲ့သဘောတရားတွေကမှတ်သားတတ်တယ်မဟုတ်လားဒါကအပြာခေါ်တယ်ဒါကအဝါခေါ်တယ်ဒါကအစိမ်ခေါ်တယ်မှတ်ထားဆိုလို့ရှိရင်မှတ်တတ်တဲ့သဘောတွေလေအဲ့ဒါလိုမှတ်တတ်တဲ့သဘောတွေဆိုတာတင်ညာမဟုတ်လားအဲ့ဒီတင်ညာသဘောတရားတွေကိုစုပေါင်းပြီးတော့ဉာဏ်နဲ့စုပေါင်းပြီးတော့ခန္ဓာဖွဲ့တော့ဘာခန္ဓာတင်ညာခန္ဓာဟုတ်တယ်ဟောစေတသိက်တွေက52မျိုးတောင်ရှိတာအဲ့ဒီထဲကဝေဒနာစေတသိက်ခွဲထုတ်ဝေဒနာခန္ဓာတင်ညာစေတသိက်ခွဲထုတ်တင်ညာခန္ဓာနှစ်ခုပြောပြီးပြီမဟုတ်လားဘယ်လောက်ကြံသေးတော့50ကြံသေးတယ်ဘယ်လောက်ကြံသေး50ကြံသေးတယ်52ပါးတဲ့က2ပါးခွဲထုတ်ပြီးပြီဆိုတော့ဘယ်လောက်ကြံသေး50ကြံသေးအဲ့ဒီ50တဲ့ကောင်းတာဒီလဲပါရဲ့မကောင်းတာဒီလဲပါရဲ့စုစုပေါင်းပေါင်းဒီ50အစုအဝေးအဲ့ဒီထဲမှာစေရနာလေးကခေါင်းဆောင်တာပေါ့စေရနာလေးကလှုပ်လှုပ်ရှားရှားနဲ့လှုပ်တတ်ကြိုင်တတ်လို့သူ့ကိုသင်္ခါရလို့နာမည်ပေးထားတယ်စေရနာလေးရဲ့နာမည်ကဘယ်သူတော့သင်္ခါရသင်္ခါရလို့နာမည်ပေးထားတော့သင်္ခါရလေးခေါင်းဆောင်တဲ့50နော်သင်္ခါရလေးခေါင်းဆောင်တဲ့50အစုအဝေးကြတော့ဘာခန္ဓာသင်္ခါရခန္ဓာဟုတ်တယ်သင်္ခါရခန္ဓာဒါစေတသိက်တွေကြီးပဲပေါ့နော်ဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာစေတသိက်တွေကြီးပဲနော်ဟိုဘက်ကြားတဲ့ခါကျတော့တိတတ်တဲ့စိတ်ကလေးတွေသူ့ကြတော့ဝိညာဉ်နဲ့ခန္ဓာပါတယ်တော့ဝိညာဉ်နဲ့ခန္ဓာရပြီနော်ဒီတော့ဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒီလေးမျိုးကမျက်လုံးနဲ့မြင်ရရဲ့လားမမြင်ရပါဘူးအဥဆုံးဖြစ်တဲ့ရုပ်တာမြင်ရတာမဟုတ်လားကျန်တဲ့ဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒီခန္ဓာ၄ပါးကနာမ်ခန္ဓာတွေပဲဘာခန္ဓာတွေနံတရားတွေမှုလို့မမြင်ရတာပါမမြင်ရပေမဲ့လို့ဉာဏ်နဲ့တော့သိလို့ရပါတယ်ဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနာမ်ခန္ဓာဘယ်နှပါ၄ပါးအဥဆုံးဥစ္စာကယုတ်ခန္ဓာကျန်တာတွေကနာမ်ခန္ဓာအဥဆုံးကယုတ်ခန္ဓာကျန်တာတွေကနာမ်ခန္ဓာယုတ်ခန္ဓာနဲ့နာမ်ခန္ဓာယုတ်ခန္ဓာနဲ့နာမ်ခန္ဓာအတူကောက်ဆိုရင်ယုံနဲ့နာနာနဲ့ယုတ်ဒီနှစ်မျိုးပဲမဟုတ်လားချမ်းလိုက်မယ်ဆိုရင်ခန္ဓာပဲနှစ်ပါး5ပါးချုံလိုက်မယ်ဆိုရင်တော့2ပါးအဲ့ဒီသဘောတရားတွေဖြစ်တာယုတ်တရားနဲ့နံတရားအကျယ်ချက်ရင်ခန္ဓာ5ပါးအဲ့ဒါတွေဖြစ်ပေါ်ပြီးတော့လာတာပါခေါ်ဇာတိဟုတ်တယ်ဇာတိရှေ့သွားလိုက်တော့ဇရာကြတော့ဥရာသရာကြတော့ဥရာဘသူဥတော့ခန္ဓာ၅ပါးဥမရဏကြတော့သေတာဘသူသေခန္ဓာ၅ပါးကြီးသေဒီလိုဖြစ်တာနော်ဟုတ်တယ်ဒါကသူတို့ရဲ့သဘောသွားအကျဉ်းစားပြောထားခြင်းပဲအလုံးပဋိစ္စသမုပ္ပါအင်္ဂါဘယ်နှပါ12ပါးဒီပဋိစ္စသမုပ္ပါအင်္ဂါ12ပါးထဲမှာဘုန်းကြီးတို့တွေဘဝတန်တရားတဲ့ဟိုလေအောင်ပတ်အောင်လုပ်တဲ့တရားတွေလိုက်ရှာတော့ဒီထဲမှာအရေးကြီးတဲ့ခေါင်းဆောင်2ပါးတွေ့တာပေါ့နံပါတ်1အကွက်ထဲကအဥဆုံးဖြစ်တဲ့အဝိဇ္ဇာနဲ့နံပါတ်3အကွက်ထဲကအဥဆုံးဖြစ်တဲ့တဏှာအဝိဇ္ဇာနဲ့တဏှာဟုတ်တယ်အဲ့ဒီနှစ်ခုကမူလနှစ်ဖြာမူလဆိုတာအကြောင်းရင်းပေါ့မူလဆိုတာအကြောင်းရင်းဘဝတန်တရားတဲ့လေအောင်လှည့်ပတ်ပြီးတဲ့နေရာမှာအကြောင်းရင်းခေါင်းဆောင်သူတို့2ဦးပေါ့အကြောင်းရင်းကိုပါဠိလိုမူလမဟုတ်လား2ဦးရှိတာမဟုတ်တော့နှစ်ဖြာဆိုတော့အဝိဇ္ဇာနဲ့ဘယ်သူတို့တဏှာသူတို့တွေကပါတယ်တော့မူလနှစ်ဖြာဘယ်လိုတဲ့မူလနှစ်ဖြာဟုတ်တယ်ပဋိစ္စသမုပ္ပါအင်္ဂါ12ရက်ထဲမှာမူလပဲ2ပါးရှိ2ပါးရှိဘသူနဲ့ဘသူဝိဇ္ဇာနဲ့တဏှာဟုတ်တယ်သစ္စာအပြင်လိုက်ရှာကြစို့ပဋိစ္စသမုပ္ပါအင်္ဂါ12ရက်ကိုစဉ်တန်းထားပြီးတော့သစ္စာအပြင်ခွဲခြားကြည့်တော့အဝိဇ္ဇာဆိုတာမသိတတ်တဲ့သဘောလို့ပြောခဲ့တယ်အဝိဇ္ဇာဆိုတာမသိတတ်တဲ့သဘောသင်္ခါရကပြုလုပ်တဲ့သဘောအဝိဇ္ဇာကမသိတတ်တဲ့သဘောသင်္ခါရကပြုလုပ်တဲ့သဘောမသိပြီးတော့ပြုလုပ်တာမသိပြီးတော့ပြုလုပ်တာမသိဘဲနဲ့ပြုလုပ်တာမသိဘဲနဲ့ပြုလုပ်တာရံတန်လုပ်တာပေါ့ရံတန်လုပ်တယ်ဆိုရင်ကဲအမှန်နဲ့အမှားဘယ်သူကများမလဲ
မှားကများတော့မှာပေါ့အဝိဇ္ဇာကမသိဘူးတဲ့မျက်နှာအဝတ်နဲ့စီးထားသလိုမမြင်မကန်းဖြစ်အောင်လုပ်ထားတယ်နော်သင်္ခါရကယံတန်လုပ်တယ်ဆိုတော့အမှန်နဲ့အမှားဘယ်သူကများမလို့အမှားကများတော့မှာပေါ့ဒီလိုဆိုရင်သူတို့နှစ်ဦးဟာအမှားကျိုးတွေရစီတဲ့အကြောင်းတရားပေါ့အဝိဇ္ဇာနဲ့သင်္ခါရနောက်သူတို့ကြောင့်ဖြစ်မဲ့ဥစ္စာတွေကအကျိုးတရားတွေကကောင်းကျိုးတွေလားမကောင်းကျိုးတွေလားဒါဖြင့်မကောင်းကျိုးတွေကိုဖြစ်စေတဲ့မကောင်းကြောင်းပေါ့ဘသူနဲ့ဘသူတို့အဝိဇ္ဇာနဲ့သင်္ခါရဒါဖြင့်မကောင်းကြောင်းဆိုရင်သူတို့သစ္စာအဖြစ်နာမည်ပေးရမယ်အဝိဇ္ဇာနဲ့သင်္ခါရသစ္စာအဖြစ်နာမည်ပေးရင်သမုဒယသစ္စာဗါတဲ့တော့သမုဒယသစ္စာဒီအောက်ခြေကသမုဒယသစ္စာလို့ရေးထားတာသူတို့နှစ်ခုဟာအဝိဇ္ဇာနဲ့သင်္ခါရဟာသမုဒယသစ္စာပါလို့ပြောတာဟိုဒီအောက်ခြေမှာသမုဒယလို့ရေးမထားဘူးလားအဲ့ဒီအဝိဇ္ဇာနဲ့သင်္ခါရဟာသစ္စာအပြင်ပြောရင်ဘာသစ္စာဘာဖြစ်လို့တော့ဆိုတော့မကောင်းကျိုးတွေကိုဖြစ်အောင်လုပ်တဲ့မကောင်းကြောင်းနှစ်တွေမဟုတ်လားမကောင်းကြောင်းတွေဘယ်သူတော့အဝိဇ္ဇာနဲ့သင်္ခါရအဲ့ဒါအရင်ခံပြီးတော့ဝိညာဏယုတ်သလယရဏဖာသဝေဒနာဒါတွေအကျိုးတရားတွေနော်မကောင်းကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားတွေဆိုတော့ကောင်းကျိုးလားမကောင်းကျိုးလားမကောင်းကျိုးဆိုတော့သူတို့ကိုသစ္စာအပြင်နာမည်ပေးရမယ်ဘာသစ္စာဒုက္ခသစ္စာအောက်ခြေမှာဒုက္ခသစ္စာလို့ရေးထားတာအဲ့ဒီသူတို့၅မျိုးဟာသစ္စာအပြင်ပြောရင်ဒုက္ခသစ္စာဒီပါလို့ပြောတာနော်ဝိညာဏယုတ်သလယရဏဖာသဝေဒနာဘာသစ္စာတဲ့တော့ဒုက္ခသစ္စာဟုတ်ပြီရှေ့သွားကြစို့သုံးွယ်ထဲသွားတော့တဏှာပါဒံကာမဘဝဗါတဲ့တဏှာဥပါဒံကာမတဏှာကလူကျင်တဲ့ဥပါဒံကဆွဲလန်းတဲ့ကာမဘဝကအာထုတ်တဲ့လူကျင်တဲ့ဆွဲလန်းတဲ့အာထုတ်တဲ့ကောင်းနိုင်ပါမလားတဏှာကလူကျင်တဲ့ဥပါဒံကဆွဲလန်းတဲ့ကာမဘဝကအာထုတ်တဲ့လူကျင်တဲ့ဆွဲလန်းတဲ့အာထုတ်တဲ့လူကျင်တဲ့ဆွဲလန်းတဲ့အာထုတ်တဲ့ကောင်းပါမလားအတန်ကြရုံနဲ့ကိုမကောင်းဘူးသိနိုင်တယ်နော်ဟုတ်တယ်အဲ့ဒီမကောင်းတဲ့ဥစ္စာတွေလူကျင်တယ်ဆွဲလန်းတယ်အာထုတ်တယ်အဲ့ဒါအကြောင်းပြုပြီးတော့ဟိုဘက်မှာဇာတိဆိုပြီးတော့ခန္ဓာ၅ပါးကြီးပေါ်ရတဲ့ဇရာမရဏဆိုပြီးတော့ဥသေးဖြစ်ရတဲ့နောင်ဖြစ်ရတဲ့ဥစ္စာတွေကကောင်းကျိုးတွေလားမကောင်းကျိုးတွေလားဒါပြန်သူတို့၃မျိုးကမကောင်းကြောင်းပေါ့မကောင်းကြောင်းဆိုရင်စောစောတုန်းကပြောသလိုပေါ့တစ်အကွက်တုန်းကမကောင်းကြောင်းဆိုရင်သမုဒယသစ္စာလို့နာမည်ပေးခဲ့တယ်မဟုတ်လားသူတို့လည်းပဲသမုဒယသစ္စာနာမည်ပေးမှာပေါ့မကောင်းကြောင်းနေမဟုတ်လားလူကျင်တယ်ဆွဲလန်းတယ်အာထုတ်တယ်မကောင်းကြောင်းဆိုတော့သူတို့လည်းသစ္စာအဖြစ်နာမည်ပေးရင်ဗာသစ္စာသမုဒယသစ္စာဆိုတာတဏှာဥပါဒံကာမဘဝသူတို့ကိုလည်းညှို့ထိုးတာနော်ဘာသစ္စာတဲ့သမုဒယသစ္စာဟုတ်တယ်မကောင်းကြောင်းဒီအဲ့ဒီမကောင်းကြောင်းကြောင့်ဟိုဘက်နံပါတ်၄ကွက်မှာဇာတိဆိုပြီးတော့ခန္ဓာ၅ပါးကြီးဖြစ်ရတယ်မဟုတ်လားကောင်းကျိုးလားမကောင်းကျိုးလားသရာဆိုပြီးတော့ဥရတယ်မဟုတ်လားမရဏဆိုပြီးတော့သိရတယ်မဟုတ်လားကောင်းကျိုးတွေလားမကောင်းကျိုးတွေလားဒါဖြင့်မကောင်းကျိုးတွေဆိုတော့သစ္စာအဖြစ်နာမည်ပေးမယ်ဘာသစ္စာပြောတယ်မဟုတ်လားအောက်ခြေမှာဒုက္ခသစ္စာရေးထားတာဇာတိတို့ဇရာမရဏတို့ဟာဒုက္ခသစ္စာပါလို့ပြောတာနော်ဟုတ်ပြီဒီလိုဆိုလို့ရှိရင်တစ်ကွက်ထဲကအဝိဇ္ဇာနဲ့သင်္ခါရကသမုဒယသစ္စာနှစ်ကွက်ထဲက၅မျိုးကဒုက္ခသစ္စာသုံးကွက်ထဲက၃မျိုးကသမုဒယသစ္စာ၄ကွက်ထဲက၂မျိုးကဒုက္ခသစ္စာဆိုတော့သူတို့ရှိရလိုက်ထောက်မယ်ဆိုရင်သမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာ၄ကထောက်ရတယ်နော်၄ကထောက်ရပြီမဲ့လို့အမျိုးအစားကတော့ဘယ်နှပါဘာသစ္စာနဲ့ဘာသစ္စာဒါဖြင့်ပဋိစ္စသမုပ္ပါအင်္ဂါ7ရပ်တွင်သစ္စာအဖြစ်2မျိုးပါတာပေါ့အဲ့ဒါကိုလင်္ကာမှာသစ္စာ2ခုဒီလိုပြောတာပြီးတော့အလွှာအဖြစ်လိုက်စေတော့တစ်ကွက်ထဲကအဝိဇ္ဇာနဲ့သင်္ခါရကသမုဒယသုံးကွက်ထဲကတဏှာဥပါဒံကာမဘဝတို့ကလည်းသမုဒယချင်းအတူတူပဲနော်တူရင်ပေါင်းလိုက်ပါလားဆိုတော့လည်းမပေါင်းနိုင်ဘူးတဲ့ဘာဖြစ်လို့လဲသမုဒယချင်းမဟုတ်လားဟုတ်ပါတယ်ဟုတ်ပေါင်းလိုက်ပေါ့မပေါင်းနိုင်ပါဘူးဘယ်နဲ့ကြောင့်မပေါင်းနိုင်ရတာတုံးလို့ဆိုတော့အဝိဇ္ဇာသင်္ခါရတို့ကပြောတယ်ကျုပ်တို့တွေသမုဒယဆိုတာလွန်လေပြီးတော့အတိတ်ကာလကဖြစ်ခဲ့ကြတဲ့
သမုဒယသူနံပါတ်3ကွက်ထဲကတဏှာဥပါဒံကာမဘဝတို့ကယခုဖြစ်စေပစ္စုပန်ကာလမှာဖြစ်ကြတဲ့သမုဒယဆိုတော့အချိန်ကာလချင်းတူရသေးလားမတူလို့မပေါင်းနိုင်ပါဘူးတဲ့ကဲဒီပြင်များပေါင်းနိုင်တဲ့သူရှိသေးသလားလိုက်ရှာတော့2ကွက်ကလည်းအကျိုးတရား4ကွက်ကလည်းအကျိုးတရားပေါင်းနိုင်သလားအဲ့ဒါဖြင့်သူတို့ပေါင်းနိုင်တာ1ကွက်ထဲမှာအဝိဇ္ဇာနဲ့သင်္ခါရအဝိဇ္ဇာနဲ့သင်္ခါရဒါပဲရှိတယ်ဆိုတော့ကဲတအုပ်စုနေကြပေါ့စီယုခတ်တရွာလုံးတအုပ်စုဖွဲ့ပြီးတော့နေကြပေါ့အတိတ်လည်းဖြစ်တယ်အကြောင်းလည်းဖြစ်တယ်အတိတ်လည်းဖြစ်တယ်အကြောင်းလည်းဖြစ်တယ်ဒါကြောင့်သူတို့ကိုဟောနာမည်ပေးမယ်ဆိုရင်အတိတ်အကြောင်းတလွှာပါတယ်တော့အတိတ်အကြောင်းတလွှာဘသူနဲ့ဘသူတော့အဝိဇ္ဇာနဲ့သင်္ခါရဟောသုံးအကွက်ထဲကြတော့ပစ္စုပန်လည်းဖြစ်တယ်အကြောင်းလည်းဖြစ်တယ်မဟုတ်လားတဏှာဥပါဒံကာမဘဝတို့ကဘာအလွှာပစ္စုပန်အကြောင်းတလွှာတဏှာဥပါဒံကာမဘဝတို့ကဘာအလွှာပစ္စုပန်အကြောင်းတလွှာဟုတ်တယ်ဟောနံပါတ်2ကွက်ထဲက5မျိုးနံပါတ်4ကွက်ထဲက2မျိုးသူတို့တွေကဒုက္ခသစ္စာတွေမဟုတ်လားပေါင်းလိုက်ပါလားဆိုတော့မပေါင်းနိုင်ဘူးဘာဖြစ်လို့လဲဆိုတော့2ကွက်ထဲက5မျိုးကပစ္စုပန်ကာလမှာဖြစ်တာ4ကွက်ထဲက1မျိုးကအနာဂတ်ကာလမှာဖြစ်တာမပေါင်းနိုင်ဘူးပြောတယ်နော်ဒီလိုဆိုရင်သူတို့ပဲတအုပ်စုနေကြဝိညာဏယုတ်တလာယရဏဖတ်တဝေဒနာစီယုခတ်တရွာလုံးတအုပ်စုဖွဲ့နေပေါ့နော်ပစ္စုပန်လည်းဖြစ်တယ်အကျိုးလည်းဖြစ်တယ်မို့လို့သူတို့5မျိုးကိုပါတယ်တော့ပစ္စုပန်အကျိုးတလွှာဘယ်လိုတဲ့တော့ပစ္စုပန်အကျိုးတလွှာဟောဇာတိနဲ့ဇရာမရဏကတော့အနာဂတ်ဖြစ်တာမို့လို့ပဲနဲ့တော့အနာဂတ်အကျိုးတလွှာပါတယ်တော့အနာဂတ်အကျိုးတလွှာဘသူနဲ့ဘသူတော့ဇာတိနဲ့ဇရာမရဏဒီတော့ပဋိစ္စသမုပ္ပါအင်္ဂါ12ရပ်တွင်အလွှာအပြင်ခွဲခြားလိုက်တော့1ကွက်ထဲကအဝိဇ္ဇာနဲ့သင်္ခါရကအတိတ်အကြောင်းတလွှာ2ကွက်ထဲက5မျိုးကပစ္စုပန်အကျိုးတလွှာ3ကွက်ထဲက3မျိုးကပစ္စုပန်အကြောင်းတလွှာ4ကွက်ထဲက2မျိုးကအနာဂတ်အကျိုးတလွှာဘယ်နှလွှာပါ4လွှာပါဟုတ်တယ်အဲ့ဒါလင်္ကာတိကုံးတော့4ခုအလွှာဘယ်လိုလဲတော့4ခုအလွှာဟုတ်တယ်အင်္ဂါကြတော့ဘယ်နှပါပါ12ပါဒီကအင်္ဂါ12ပါဆိုကြစမ်းပါဦးအေးမေသူတို့အကြိုက်ပဲဟိုလေမလဲသူတို့ကမပေါင်းနိုင်ပါဘူးလို့ဆိုတယ်မဟုတ်လားတောက်လျှောက်ကြည့်ရလို့ပဲသဘာဝကြလိမ့်မလဲကိုယ်အုပ်စုလေးနဲ့ကိုနေကျင်တယ်လို့ပြောတယ်မဟုတ်လားအဝိဇ္ဇာသင်္ခါရနည်းနည်းလေးရလိုက်ဝိညာဏယုတ်တလာယရဏဖာတာဝေဒနာနည်းနည်းရတဏှာဥပါဒံကာမဘဝနည်းနည်းရဇာတိသရာမရဏအဲ့လိုမှသဘာဝကြမှာမဟုတ်လားပြန်ဆိုစမ်းပါဦးအဝိဇ္ဇာယုတ်တလာယရဏဖာတာဝေဒနာနည်းနည်းရတဏှာဥပါဒံကာမဘဝနည်းနည်းရဓာတိသရာမရဏဓမ္မသဘာဝကြမှာပေါ့ဟုတ်ဘူးလားအေးအဲ့လိုဆိုတော့ဒီပဋိစ္စသမုပ္ပါအင်္ဂါ12ရပ်တွင်အင်္ဂါအားဖြင့်12ပါးဟုတ်ဘူးလားတရကိုမြနှင်ဆိုတော့တရကိုဆိုတာကာကြီးလုံးကြီးတဲ့တစ်ချောင်းနဲ့ရပ်တာကိုဆိုတော့ကိုတဲ့အင်္ဂါပြောတာကိုတဲ့အင်္ဂါဘယ်နှပါ12ပါးဥပကသောကပရိဒေဝဒုက္ခဒေါမနတာဥပါယတာသူတို့ကိုလှမ်းပြီးတော့ရည်ရွယ်တာနော်သူတို့တွေကကိုယ်တယ်မဟုတ်ပါဘူးလူတိုင်းမဖြစ်ပါဘူးဟိုတချို့ပုဂ္ဂိုလ်တွေမှသာဖြစ်တာပါသောကပရိဒေဝပူဆွေးငိုကြွေးဆိုတဲ့ဥစ္စာတွေကဖရာယဟန္တာတို့ဖြစ်အောင်မလားမဖြစ်ပါဘူးတာမန်ပုဂ္ဂိုလ်တွေသာဖြစ်တာပါဒီ12ပါးကတော့ဖရာယဟန္တာတွေလည်းဖြစ်တာပဲတာမန်ပုဂ္ဂိုလ်တွေလည်းဖြစ်တာပဲဆိုတော့အလုံးနဲ့သက်ဆိုင်တဲ့ကိုယ်တဲ့အင်္ဂါပဲ2ပါး12ပါးကိုယ်တဲ့အင်္ဂါ12ပါးနဲ့ပြီးတော့3ပါးအစပါတယ်တော့3ပါးအကွက်ကြီးကဘယ်နှကွက်တုံး4ကွက်ပထမအကွက်နဲ့ဒုတိယအကွက်ကြားထဲမှာတဇာဒုတိယအကွက်နဲ့တတိယအကွက်ကြားထဲမှာတဇာတတိယအကွက်နဲ့သရုပ်ထကွက်ကြားထဲမှာတဇာဟုတ်တယ်မဟုတ်လားအဲ့ဒါလိုပေါ့ဟောအပုံကြီး4ပုံပုံထားမယ်စဘာပုံကြီး4ပုံပုံထားမယ်ဆိုတော့နော်စဘာပုံကြီး4ပုံစင်ပုံထားတယ်ဆိုပထမအပုံနဲ့ဒုတိယပုံကြားထဲမှာတဇာဒ
ဒုတိယဘုံနဲ့တတိယဘုံကြားထဲမှာတဇတတိယဘုံနဲ့သုထဘုံကြားထဲမှာတဇအပုံကြီးက၄ဘုံဆိုတော့အစက်ကဘယ်နှစက်တော့ဒီလေအကွက်ကြီးက၄ကွက်ဆိုတော့အစက်ကဘယ်နှစက်ဟုတ်တယ်စာအနေနဲ့ပြောမယ်ဆိုရင်ပထမအကွက်ရဲ့အဆုံးကသင်္ခါရဒုတိယအကွက်ရဲ့အစကဝိညာဉ်ဆိုတော့သင်္ခါရနဲ့ဝိညာဉ်တဇဘယ်လိုသင်္ခါရနဲ့ဝိညာဉ်တဇပြီးတော့ဒုတိယအကွက်ရဲ့အဆုံးကဝေဒနာတတိယအကွက်ရဲ့အစတဏှာတဇပါတယ်တော့ဝေဒနာနဲ့တဏှာတဇပြီးတော့ကာမဘဝနဲ့ဇာတိတဇဘယ်လိုတဲ့ကာမဘဝနဲ့ဇာတိတဇဆိုတော့အစကဘယ်နှစ၃ပါးအစဟုတ်ပြီနော်ပြီးတော့နှစ်ရမူလာပါတယ်တော့နှစ်ရမူလာမူလာဆိုတဲ့စကားလုံးအရင်လဲကြားဘူးပါတယ်ဘယ်တုန်းကကြားလိုက်တော့မူလနှစ်ဖြာတုန်းဘယ်လိုတဲ့မူလနှစ်ဖြာတုန်းကဒီတုန်းကမူလဆိုတာအကြောင်းရင်းလို့ပြောခဲ့တယ်နော်နှစ်ဖြာကနှစ်ခုအဲ့ဒီတုန်းကမူလနှစ်ဖြာတုန်းကဘယ်သူနဲ့ဘယ်သူတဲ့တုန်းအဝိဇ္ဇာနဲ့တဏှာဟုတ်တယ်မို့လားတစ်အကွက်ထဲကအဝုဆုံးဖြစ်တဲ့အဝိဇ္ဇာနဲ့သုံးအကွက်ထဲကအဝုဆုံးဖြစ်တဲ့တဏှာမူအဝိဇ္ဇာနဲ့တဏှာသူတို့တွေ့ရပါတယ်တော့မူလနှစ်ဖြာဟုတ်ပါတယ်အခုနှစ်ရမူလလည်းအတူတူပဲပေါ့နှစ်ရနှစ်ဖြာနဲ့အတူတူပဲမူလကအတူတူပဲဆိုတော့အဲ့ဒီအဝိဇ္ဇာနဲ့တဏှာပြန်ပြောလည်းရပါတယ်တစ်ကွက်ထဲကအဝိဇ္ဇာနဲ့သုံးကွက်ထဲကတဏှာပြန်ပြောလည်းရပါတယ်နော်ဒါပေမဲ့လို့အာယုံပြောင်းသွားအောင်ပြောင်းပြန်ပြောလိုက်တော့မယ်သုံးကွက်ထဲကတဏှာနဲ့တစ်ကွက်ထဲကအဝိဇ္ဇာတဏှာနဲ့အဝိဇ္ဇာတဏှာနဲ့အဝိဇ္ဇာဘာတော့သူကနှစ်ရမူလာပါတယ်တော့နှစ်ရမူလာဟုတ်တယ်ဝတ်သုံးဝါနှင်းဆိုတော့ပဋိစ္စသမုပ္ပါအင်္ဂါ12ရပ်တွင်ဝတ်ဆိုတဲ့တရားတွေဝတ်ဆိုတဲ့သဘောတွေဝတ်ဆိုတာဝါရဲ့တသလင်းကြီးနှလုံးဆင်တော့ဝတ်တာလုံးတယ်လဲတယ်လှဲ့တယ်ဝိုင်းတယ်ပတ်တယ်လို့အဓိပ္ပာယ်ရတာပေါ့အေးဟဲ့ဒီထဲလိုက်ရှာအဝိဇ္ဇာစမေးကြည့်ခမလှဲ့တဲ့အထဲပါသလားပါတယ်တတ္တဝါတွေကိုလဲအောင်ပတ်အောင်လှဲ့ပေးတဲ့တဲခင်ဗျားပါသလားဆိုတော့ပါတယ်ခင်ဗျားဘယ်လိုလုပ်လှဲ့တာလဲကျုပ်ကတတ္တဝါတွေရဲ့စိတ်ဓာတ်ကိုညဉ့်ညမ်းအောင်လုပ်ပြီးတော့မှဘဝတန်တရားတဲ့လဲအောင်လှဲ့တာအဝိဇ္ဇာကလေဟာဆိုးလိုက်တဲ့လူပဲခမရတယောက်ထဲလားမဟုတ်ဘူးကျုပ်ဆွေတွေမျိုးတွေနဲ့ဘယ်မတော့ခမရဆွေတွေမျိုးတွေကသိကျင်တာကိုခမရတို့ကဟုတ်တယ်သိကျင်ပါတယ်အေးသိကျင်တယ်ဆိုရင်ဟဲ့ဒီကျိုးလေးတိုင်သာလိုက်သွားတန်တန်နဲ့တတ္တရကွက်မှာတဏှာဝိုင်းထားတဲ့ပြီးတော့ဥပါဒံဝိုင်းပြီးတော့ဆက်သွယ်ထားတဲ့အဲ့ဒါကျုပ်ဆွေမျိုးတွေတဲ့အဝိဇ္ဇာကပြောတာဟုတ်ပြီခင်ဗျားကတတ္တဝါတွေကိုညဉ့်ညမ်းအောင်လှုပ်လှဲ့တယ်ဆိုတော့ခင်ဗျားဆွေမျိုးတွေကကြံရစ်သလားဘယ်ကြံရစ်လိမ့်မလဲမကြံရစ်လို့ပဲတွဲနေခြင်းလို့ကိုတွဲထားတာလေဟုတ်တယ်မဟုတ်လားဒီတော့ကျုပ်သွားတယ်လို့ပဲသူတို့တွေလည်းပါတာပဲလို့ဆိုတော့ညဉ့်ညမ်းအောင်လှုပ်ပြီးတော့လှဲ့တဲ့ပုဂ္ဂိုလ်၃ဦးပေါ့နော်အဝိဇ္ဇာရဲ့တဏှာရဲ့ဥပါဒံရဲ့ညဉ့်ညမ်းစေတာကကိလေသာလှဲ့တာကဝို့ကိလေသာနဲ့ဝို့နဲ့ပေါင်းတော့ကိလေသာဝို့ဒါဖြင့်တတ္တဝါတွေရဲ့စိတ်ဓာတ်ကိုညဉ့်ညမ်းအောင်လှုပ်လှဲ့တဲ့ဥစ္စာ၃မျိုးပါတာပေါ့ဘယ်သူတွေပါလိမ့်မယ်အဝိဇ္ဇာတဏှာဥပါဒံဒီဝိ၃ပါးဟာကိလေသာဝို့ပေါ့ကိလေသာဝို့ဘယ်နှပါဘယ်သူတွေပါလိမ့်မယ်အဝိဇ္ဇာတဏှာဥပါဒံဟုတ်ပြီသင်္ခါရမေးကြည့်အောင်ခင်ဗျာကိုလှဲ့တဲ့အထက်ပါသလားပါတာပေါ့ကျုပ်လည်းပါပါတယ်ခင်ဗျာဟိုအဝိဇ္ဇာလို့လားမဟုတ်ဘူးကျုပ်ကတစ်မျိုးပဲတဲ့ဟဲ့ဘယ်လိုလုပ်ခင်ဗျာကဟိုကျုပ်ကတရားတွေကိုညှဉ်းပန်းနှိပ်စက်သေးတာရိုးမလှဲ့ဘူးရိုက်နဲ့ညှဉ်းပန်းပြီးမှဘဝတန်တရားတဲ့လဲကြဟဲ့လှဲ့တာဆိုလိုက်တာဗျာခင်ဗျာအဝိဇ္ဇာတဲ့တောင်ပူကဲလာပါလားခင်ဗျာတယောက်ထဲလားအာမယ်ကျွန်တော်လည်းအထင်မသေးလိုက်ပါနဲ့ဆွေနဲ့မျိုးနဲ့ပါတဲ့သင်္ခါရကပြောတာလေဘယ်မတုံးခင်ဗျာဆွေမျိုးကတဲဆက်စုကြတဲ့လူတွေကိုဒီလောက်မှသိကျင်ယူလေးတိုင်သာလိုက်သွားတန်နဲ့တတိယကွက်မှာကမ္မဘဝပါတယ်တော့ကမ္မဘဝအဲ့ဒါကျုပ်ဆွေမျိုးပဲဟုတ်ပြီခင်ဗျားကတရားတွင်ညှဉ်းပန်းနှိပ်စက်တယ်ဆိုတော့ဆွေမျိုးကတော့အတူတူပေါ့ဆွေမျိုးကလည်းကျုပ်လိုပဲညှဉ်းပန်းနှိပ်စက်တာပေါ့ပြောတယ်ဒါဖြင့်ညှဉ်းပန်းနှိပ်စက်တယ်ဆိုတာကမ္မလေလှဲ့တာကဝို့ကာမနဲ့ဝို့နဲ့ပေါင်းလို့ရှိရင်ကာမဝို့ဟုတ်တယ်ဒါဖြင့်ကာမဝို့ကဘယ်နှပါပါလိမ့်ဘသူနဲ့ဘသူတို့သင်္ခါရနဲ့ကာမဘဝပါတယ်သင်္ခါရနဲ့ကာမဘဝ
ဟုတ်တယ်ကြံတာတွေအကုန်လုံးဝိပါကဝပါတယ်တော့ဝိပါကဝဘယ်နှပါဟုတ်ကဲ့လားပဋိစ္စသမုပ္ပါအင်္ဂါ12ပါးတည်းရှိတဲ့ဥစ္စာအဲ့ဒီ12ပါးတည်းကကိလေသာဝက3ပါးကာမဝက2ပါးနှစ်ခုပေါင်းတော့5ပါး12ပါးတည်း5ပါးနှုတ်တော့ဘယ်လောက်ကြံ9ပါးကြံပါတယ်ဟုတ်ဘူးလားဘယ်နှပါးကြံ9ပါးကြံဘယ်သူတွေလဲလိုက်စစ်ကြည့်မယ်ဆိုရင်နှစ်အကွယ်ထဲကဝိညာဏယုတ်သလာယရဏဖတ်တာဝေဒနာ၄ကွယ်ထဲကဇာတိဇရာမရဏဒါပဲကြံတယ်မဟုတ်လားကြံတာဘယ်နှပါးဟုတ်ပါတယ်9ပါးကြံတာအဲ့ဒီကြံတာတွေကအကုန်လုံးဝိပါကဝတ္တိပေါ့နှုတ်ကိုယ်တော်တို့ကဘယ်နဲ့ကြောင့်10ပါးလို့ဟိုမှာရေးထားရတယ်လေဥပပတ္တိပွားလေးထည့်လို့ပါတယ်တော့ဟုတ်တယ်အဲ့ဒါလေးထည့်ရင်တော့ဘယ်နှပါဒါဖြင့်ထည့်လိုက်ပါဒီဥပပတ္တိလေးကဘယ်ကရောက်လာတာလဲဒီအကြောင်းအရာတွေတော့နောက်မှပြောမယ်နော်သူကနည်းနည်းရှည်လို့မို့လို့ကဲဒါဖြင့်ဥပပတ္တိလေးနောက်တိုးလာတာမဟုတ်လားတိုးလာတဲ့ဥပပတ္တိဘွားလေးပါထည့်လိုက်ရင်တော့ဘယ်နှပါ10ပါဝိပါကဝ10ပါးလိုက်ပြီးတော့တွက်ကြအောင်အကြီးကြီးတွေကြီးကူကိုင်းနေတာမဟုတ်လားနံပါတ်2ကွယ်ထဲကဝိညာဏယုတ်သလာယရဏဖတ်တာဝေဒနာနံပါတ်4ကွယ်ထဲကဇာတိဇရာမရဏဥပပတ္တိဘဝနောက်တိုးတဲ့ဥပပတ္တိဘဝကလေးပါဆိုတော့အလုံးပဲ2ပါးဥပပတ္တိဘဝလေးတိုးပုံနောက်မှပြောမယ်ပေါ့နော်ဒါဖြင့်ကိလေသာဝက3ပါးကာမဝက2ပါးဝိပါကဝက10ပါးဒီပဋိစ္စသမုပ္ပါအင်္ဂါ12ရပ်တွင်ဝတ်အပြင်ဝေဖန်တော့ဒီလိုဖြစ်ပေါ်လာတာပေါ့ဟုတ်တယ်အဲ့ဒါကိုဝတ်3ဝနဲ့ပဋိစ္စသမုပ္ပါအင်္ဂါတဲ့မဲ့ဝတ်3မျိုးပါတာပေါ့ကိလေသာဝကာမဝဝိပါကဝတ်3မျိုးပါတယ်ပေါ့နော်ဥပိကာလ3ဖြာဒီပဋိစ္စသမုပ္ပါအင်္ဂါ12ရပ်ကိုစင်တန်းပြီးတော့ထားလိုက်တဲ့ကွက်ထဲကအဝိဇ္ဇာနဲ့သင်္ခါရကလွန်လေပြီးတော့အတိတ်ကာလပါတယ်လွန်လေပြီးတော့အတိတ်ကာလအဝိဇ္ဇာနဲ့သင်္ခါရဒီဘဝမရောက်ခင်လွန်လေပြီးတော့အတိတ်ကာလကဖြစ်ခဲ့ကြတာဟိုနံပါတ်4ကွက်ထဲကဇာတိနဲ့ဇရာမရဏကနောင်ဖြစ်လက်တန်းအနာဂတ်ကာလဒီဘဝပြီးလို့ရှိရင်နောင်ဖြစ်မဲ့ဥစ္စာပြောတာလေနှစ်ကွက်ထဲကဝိညာဏယုတ်သလာယရဏဖတ်တာဝေဒနာ3ကွက်ထဲကတဏှာဥပါဒံကာမဘဝဥပက5ဒီဘက်က3 8ပုံလားအဲ့ဒါတွေကတော့ယခုဖြစ်စေပစ္စုပန်ကာလပါတယ်ယခုဖြစ်စေပစ္စုပန်ကာလနှစ်ကွက်ထဲက5မျိုး3ကွက်ထဲက3မျိုးဘောင်း8မျိုးကယခုဖြစ်စေပစ္စုပန်ကာလဆိုတော့ကာလဘယ်နှပါ3ပါအဝိဇ္ဇာနဲ့သင်္ခါရကလွန်လေပြီးတော့အတိတ်ကာလနှစ်ကွက်ထဲက5မျိုးနဲ့3ကွက်ထဲက3မျိုးဘောင်း8မျိုးကယခုဖြစ်စေပစ္စုပန်ကာလ4ကွက်ထဲကဇာတိနဲ့ဇရာမရဏကနောင်ဖြစ်လက်ကအနာဂတ်ကာလပဋိစ္စသမုပ္ပါအင်္ဂါ12ရပ်ကိုစင်တန်းထားပြီးတော့ကာလအဖြစ်ခွဲခြားတော့ကာလဘယ်နှပါပါတယ်အဲ့ဒါကိုကာလ3ဖြာပါတယ်တော့ကာလ3ဖြာချင်းရာ20ပါတယ်တော့ချင်းရာ20ဟိုတက်ွက်ထဲမှာအတိတ်အကြောင်းအချင်းအရာ5ပါးအတိတ်အကြောင်းအချင်းအရာ5ပါး5ပါးတဲ့ခင်ဗျားတို့ရေးထားလိုက်တဲ့ခေါင်းလေးကြီးကပြန်ဟိနေတာပဲကြည့်တော့လေအဝိဇ္ဇာနဲ့သင်္ခါရ2ပါးတည်းပါလားဟောဆွေမျိုးတွေပါထည့်ပြောတာလေဘယ်မလို့ခင်ဗျားတို့ဆွေမျိုးတွေဆိုတော့အဝိဇ္ဇာကပြောတယ်ကျုပ်ဆွေမျိုးတွေ3ကွက်ထဲမဲ့တဏှာတို့ဥပါဒံတို့ရှိတာပေါ့သင်္ခါရကလည်းပြောတယ်သူ့ဆွေမျိုး3ကွက်ထဲမှာပါတော့ကာမဘဝဟုတ်တာပေါ့ဆွေမျိုးတွေပါထည့်ပြောရင်တော့5ခုမပြည့်ပြီလားဟုတ်တယ်အဲ့ဒါတွေကရေကြစို့အတိတ်အကြောင်းအချင်းအရာ5ပါးဘယ်သူများလဲဆိုတော့အဝိဇ္ဇာသင်္ခါရတဏှာဥပါဒံကာမဘဝဟုတ်တယ်နော်တက်ွက်ထဲကသူ့ကိုယ်တယ်ပင်ရင်းကိုစရေးတာပေါ့နော်အဝိဇ္ဇာသင်္ခါရပြီးတော့မှဆွေမျိုးတွေတဏှာဥပါဒံကာမဘဝဆိုတော့ဘယ်နှမျိုးတော့5မျိုးသူတို့တွေကဘာအကြောင်းအချင်းရာအတိတ်အကြောင်းအချင်းရာ5ပါးရှင်းသွားလိုက်နံပါတ်2ကွက်ထဲသွားလိုက်တော့ပစ္စုပန်အကျိုးအချင်းအရာ5ပါးပစ္စုပန်အကျိုးချင်းရာ5ပါးသူတို့တွေကတော့လွယ်ပါတယ်ဝိညာဏယုတ်သလာယရဏဖာသဝေဒနာ
ဘာတဲ့ဝိညာဏယုတ်တလယရဏဖာသဝေဒနာသူကလွယ်တယ်မဟုတ်လားပြီးတော့နံပါတ်3ကွက်တယ်လာလိုက်တော့ပစ္စုပန်အကြောင်းအချင်းအရာ5ပါးပစ္စုပန်အကြောင်းအချင်းအရာ5ပါး5ပါးတဲ့ခင်ဗျားတို့ကြည့်တော့လဲ3ပါးတယ်ပါလားတဏှာဥပါဒံကမ္မဘဝဆွေမျိုးတွေပါထည့်ပြောတာသူတို့ကိစ္စရှိတော့ဒီကသွားတယ်မဟုတ်လားဒီကိစ္စရှိတော့လဲသူတို့လာခဲ့ပေါ့နော်ဟုတ်တယ်တဏှာဥပါဒံကမ္မဘဝတဏှာဥပါဒံနှမျိုးရဲ့ဆွေမျိုးကဟိုတစ်ကွက်ထဲမှာအဝိဇ္ဇာကမ္မဘဝရဲ့ဆွေမျိုးကသင်္ခါရဟုတ်တယ်သူ့ကိုယ်တယ်ကိုစရေးလိုက်ပြီးတော့မှဆွေမျိုးတွေထည့်နော်ဆိုလိုက်တော့ပစ္စုပန်အကြောင်းအချင်းအရာ5ပါးဘယ်သူများလဲဆိုတော့တဏှာဥပါဒံကမ္မဘဝဝိဇ္ဇာသင်္ခါရ5ခုကြိုက်တယ်နော်ဟိုနံပါတ်4သွားလိုက်တော့အနာကအကျိုးအချင်းရာ5ပါးအနာကအကျိုးချင်းရာ5ပါး5ပါးတဲ့ခင်ဗျားတို့ကြည့်တော့လဲ2ပါးတယ်ပါလားအမေ2ပါးတဲ့တောင်မှတကယ်ရေတွက်တော့သူတို့နာမည်မပါဘူးအဲ့ဒီနှစ်ကွက်ထဲက5မျိုးရေတွက်တယ်ဟုတ်လားအနာကအကျိုးချင်းရာ5ပါးဘယ်သူများလဲလို့ဆိုတော့ဝိညာဏယုတ်တလယရဏဖာသဝေဒနာဟုတ်ကဲ့နော်ဆိုတော့ဇာတိနဲ့ဇရာမရဏဟာကျမ်းနေတယ်လို့ပဲနော်မကြံပါဘူးဇာတိဖြစ်ပေါ်တယ်ဆိုတာနံပါတ်1ကွက်ထဲကခန္ဓာ5ပါးဖြစ်ပေါ်တာဇရာဥရဆိုတာ2ကွက်ထဲကခန္ဓာ5ပါးဥတာမရဏတည်တယ်ဆိုတာ2ကွက်ထဲကခန္ဓာ5ပါးတည်တာဆိုတော့ဇာတိဇရာမရဏတို့ကဒီ2ကွက်ထဲအကုန်လုံးအတွင်းဝင်မသွားဘူးလားဝင်သွားပါတယ်ဒီတော့ကြံသေးလားမကြံတော့ပါဘူးဒီတော့ပြန်ရေးကြစို့ဟောအတိတ်အကြောင်းအချင်းအရာ5ပါးပစ္စုပန်အကျိုးအချင်းအရာ5ပါးပစ္စုပန်အကြောင်းအချင်းအရာ5ပါးအနာကအကျိုးချင်းအရာ5ပါး5လေးလီ20ချင်းရာ20ဆိုတော့အလုံးပဲ2သွဲပါလေ8သွဲမူလနှစ်ဖြာကစခဲ့တာမဟုတ်လားဒီပဋိစ္စသမုပ္ပါအင်္ဂါ12ရပ်ထဲမှာမူလနှစ်ဖြာပါတယ်မဟုတ်လားမူလနှစ်ဖြာသစ္စာအဖြစ်ပဲ2ခုပါ2ခုပါတယ်အလွှာအဖြစ်ပဲ2လွှာ4လွှာအင်္ဂါအဖြစ်ဘယ်လောက်ပါ12ပါအစအဖြစ်ပဲ2စ3စဟုတ်တယ်2ရမူလဝတ်အဖြစ်3ဝါကာလအဖြစ်3ပြာအချင်းအရာအဖြစ်20ဒီလိုပါတာမဟုတ်လားဒီတော့ရည်တွက်ကြရအောင်လက်ချိုးကြကမ်းပါမူလနှစ်ဖြာကတသွဲလို့ရည်စမ်းမအောင်မူလနှစ်ဖြာကတသွဲသစ္စာနှစ်ခုကတသွဲ4ခုအလွှာကတသွဲအင်္ဂါ12ပါးကတသွဲ3ပါးအစကတသွဲဝတ်3ဝါကတသွဲကာလာ3ပြာကတသွဲချင်းရာ20ကတသွဲဘယ်2သွဲတော့8သွဲဆိုလိုက်တော့ဤ8သွဲကိုအလွယ်ကျက်မှသိစေအပ်သည်တန္တရာမလွကြောင်းကြီးအသွဲ8သွဲလဲပြည့်ပြီးအချိန်လဲစေပြီးတော်ကြအောင်စို့